Manglawa, the video ni biro general di Adobe Photoshop CS5 ထဲမှာเนาะအခုမြင်တွေ့နေရတဲ့အတိုင်းပဲကျွန်တော်တို့ဒီစလုံးပေါ်မှာမီတော့ပုံစံဒီဇိုင်းတွေကျွန်တော်ဖန်တီးတဲ့နီလန်ကိုလေ့လာကြရမှာဖြစ်ပါတယ်။ Okay အဲ့တော့ကျွန်တော်တို့ထုံးစံတိုင်း Photoshop တွေကိုဝင်မယ်။ Okay Photoshop တွေကိုရောက်ပြီဆိုရင်เนาะကျွန်တော်တို့ဒါဘာမှမလုပ်ထားသေးတဲ့အတွက်ဘာမှမမြင်ရသေးဘူး။အဲ့တော့ကျွန်တော်တို့ဒီဖန်တီးဖို့အတွက်ဆိုရင်ကျွန်တော် layer တွေခေါ်ရမယ်။ပထမဆုံးကျွန်တော် background layer ကို file ကနေခေါ်မယ်။ new ကိုသွားမယ်။ပြီးရင်ကျွန်တော်တို့က name မှာနာမည်ပေးမယ်เนาะကျွန်တော်တို့အခုဒီသုံးမှာ king ဆိုတဲ့စလုံးသုံးမှာဆိုတဲ့အတွက်ကျွန်တော် king ဆိုပြီးနာမည်ပေးလိုက်တယ်ပြီးရင် preset မှာတော့ custom เนาะ width ကို 5 เนาะကျွန်တော် height ကို3ထားပြီးတော့เนาะဒီမှာ inch တွေထားပေးလိုက်ပါเนาะပြီးရင် resolution 300နောက်တစ်ခုက color mode ကိုတော့ကျွန်တော်ရောင်စုံသုံးမှာဖြစ်တဲ့အတွက် RGB color ကိုကျွန်တော်ရွေးလိုက်မယ်အရောင်အနေနဲ့သုံးမှာဖြစ်လို့နောက်တစ်ခုက background color ကိုတော့ကျွန်တော် background color ရွေးလိုက်မယ်အဲ့ဒီ background color ရွေးခြင်းဒီအခုကျွန်တော်ဒီဘက်က2ပါးမှာเนาะကျွန်တော်တို့အောက်ကအနက်ရောင်ကိုရွေးထားတဲ့အတွက်အဲ့ဒီအရောင်ပေါ်ကြလို့ကျွန်တော် background color ကိုရွေးပေးလိုက်တာဖြစ်တယ်ပြီးရင် OK ပေးလိုက်ပါဒါဆိုရင်ကျွန်တော်အနက်ရောင် background တစ်ခုရောက်လာမှာဖြစ်ပါတယ် OK ပြီးရင်တော့ကျွန်တော်တို့စာရိုက်မယ် text 2ကိုယူမယ်ပြီးရင်ကျွန်တော်ကာစာချမယ်เนาะကာစာချတာနဲ့ထုံးစံတိုင်းဖောင်မရွေးသေးတဲ့လူတွေကတော့ဒီအပေါ်ဘက်မှာကျွန်တော်တို့ဖောင်ကိုရွေးပေးရမှာဖြစ်ပါတယ်เนาะfont size တွေရွေးပေးရမှာဖြစ်ပါတယ်เนาะတိုင်း new roman နဲ့ပဲတုံးလိုက်မယ်နောက်တစ်ခုက font size ကို120ပဲထားလိုက်မယ်เนาะပြီးရတော့ကျွန်တော်တို့ king ဆိုတဲ့စလုံးလေးရလိုက်ပါမယ် king okay ဟုတ်ပြီ king ဆိုတဲ့စလုံးလေးရပြီเนาะစလုံးလေးကဒီဘက် layer ပေါက်မှာလဲ background layer ရယ်เนาะကျွန်တော်တို့ဒီ layer 1ဆိုပြီးတော့ပေါ်တော့ပါပြီဟိုစာရိုက်တာစစ်တိုင်းကြာပြီဆိုရင်တော့အပေါ်အမှန်ချစ်လေးကိုနေလိုက်ပါOkay မှန်ချက်နဲ့ပြီးဆိုရင်ကျွန်တော်တို့အခုရိုက်ထားတဲ့ king ဆိုတဲ့ကျွန်တော်တို့ layer ကိုမလုပ်ပါလဲဆိုတော့ကျွန်တော်တို့ right click ထောက်လိုက်ပါထောက်ပြီးတော့မှကျွန်တော်တို့ restart type ဆိုပြီးတော့ object layer ဖြစ်ပြောင်းလိုက်တာဖြစ်ပါတယ် Okay ဒီပြောင်းထားတဲ့ object layer လေးကိုပဲကျွန်တော်တို့ control J နှိပ်ပြီးတော့ copy ပွားပေးလိုက်ပါဒါဆိုရင် king copy ဆိုပြီးတော့ကျွန်တော်တို့ layer ပေါ်သွားပါတယ် Okay ဒီ layer လေးကနောက်ပိုင်းမှာသုံးမှာဖြစ်တဲ့အတွက်အခုချိန်မှာတော့ကျွန်တော်တို့မျက်လုံးလေးမိတ်ထားပေးခဲ့ပါ Okay ပြီးရင်ကျွန်တော်တို့မူလ king layer လေးကိုချက်ပြန်ပြီး select ပေးလိုက်ပါOkay ပြီးပြီဆိုရင်ကျွန်တော်တို့ဒီဟာပေါ်ကိုကျွန်တော်တို့မီတော့ပုံစံလေးပြောင်းဖန်တီးရမှာဖြစ်တဲ့အတွက်ဒီဟာမဖန်တီးခင်ကျွန်တော်တို့ကဒီ edit ထဲကိုဝင်လိုက်ပါဝင်ပြီးတော့မှကျွန်တော်တို့ transform ကိုသွားမယ် transform ကနေပြီးတော့ကျွန်တော်တို့ rotate 90 degree CW เนาะ clockwise ပေါ့เนาะဒါလေးကိုလဲလိုက်ပါเนาะလဲလိုက်တာနဲ့အခုလိုကျွန်တော်တို့ထောင်သွားလိုက်မယ် Okay ဒီလိုထောင်သွားပြီဆိုရင်ကျွန်တော်တို့ကဒီ filter ထဲဝင်မှာ filter ထဲကနေပြီးတော့ကျွန်တော်တို့ကဒီstyle light ကိုသွားမယ်เนาะ style light ကနေပြီးတော့ကျွန်တော်တို့ win ဆိုတာရှိတယ်ဒီအောက်ဆုံးမှာ win ဆိုတာလေးတစ်ချက်နှိပ်လိုက်ပါဒါဆိုရင် win ပေါက်လေးကြာလာလိမ့်မယ်အဲ့ကြာလာတဲ့ win ပေါက်ထဲမှာကျွန်တော်တို့ method ရဲ့ direction ရဲ့ရှိတယ် method မှာ win ကိုပဲရွေးမယ်เนาะကျွန်တော်တို့ကဒီမိတော့ပုံစံဆိုတာ data နေတဲ့အခါမှာဒီ print ထွက်နေတဲ့ပုံစံလေးတွေဖြစ်အောင်ဖန်တီးမှာပေါ့နောက်ကတော့ကျွန်တော်တို့ဒီ direction ကိုတော့ from the left ကျွန်တော်တို့ဘယ်ဘက်ကနေစားတဲ့ဟာကိုရွေးလိုက်ပါမယ်ပြီးတော့လည်း okay ပေးလိုက်ပါဒါဆိုရင်ကျွန်တော်တို့အခုဒီ slow မှာကျွန်တော်တို့ဒီမှာเนาะကျွန်တော်တို့ဒီစုပ်ပွားလေးတွေဖြစ်လာပါပြီเนาะအဲ့တော့ဒါကိုကျွန်တော်တို့က edit ကိုပြန်သွားပြီးတော့ transform ကနေ rotate 90 degree CCW ကိုတစ်ချက်ပြန်နေလိုက်ပါဒါဆိုရင်တော့ဒီမူလအခြေအနေကိုကျွန်တော်တို့ပြန်မြင်ပြရမှာဖြစ်ပါတယ်အခြေအနေကိုပြန်ရောက်သွားပြီပြန်ရောက်သွားတဲ့အခါမှာကျွန်တော်တို့ background layer ကိုကျွန်တော်တို့ layer တစ်ခုပွားပေးလိုက်ပါ control G ဆိုပြီးတော့ဒါဆိုရင်ဒီ background copy ရဲ့ကျွန်တော်တို့ king copy ရဲ့ကို select မှတ်လိုက်ပါselect မှတ်ပြီးတော့ဒီနှစ်ခုကိုကျွန်တော်ပေါင်းပေးလိုက်ပါ layer ပေါင်းတာဒီခု select မှတ်ထားတဲ့အနေထားကို right click ထောက်ပြီးတော့ match layer နှိပ်လည်းရတယ် shortcut သိတဲ့လူတွေက keyboard ကနေ control နဲ့ E ကိုနှိပ်လည်းရပါတယ်ကြိုက်တဲ့နီလန်ကိုသုံးလို့ရတယ် Okay ဒါဆိုရင်အခုပေါင်းလိုက်တဲ့ဟာလေးကိုကျွန်တော်မီတော့ပုံစံလုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ကဒီဟာလေးကိုနာမည်ပေးရမယ်အဲ့တော့ဒီ king ဆိုတဲ့နေရာလေးကိုကျွန်တော်တို့လက်ကလေးတင်ပြီးတော့ mouse ကိုနှစ်ချက်ကလေးလိုက်ပါဒါဆိုရင် rename ပေးလို့ရတဲ့အတိုင်း selection လေးဝင်သွားပြီးတော့ကျွန်တော်တို့ကမီတော့ဆိုတဲ့ frame ကိုကျွန်တော်နာမည်ပေးလိုက်ပါမယ်ပြီးချားနေရာကို mouse ကလေးလိုက်ပါเนาะဒါဆိုရင် frame ဆိုပြီးနာမည်ပြောင်းသွားပြီဒီလိုနာမည်ပေးပြီးပြီဆိုရင်တော့ကျွန်တော်တို့ကဒီ keyboard က rectangular marquee 2ကိုယူပါ marquee 2ကိုယူပြီးတော့ကျွန်တော်တို့ဒီ selection ပေးလိုက်ရမှာဖြစ်ပါတယ် Okay selection ပေးတဲ့အခါမှာเนาะ king ကိုကျွန်တော်တို့ဒီအတွင်းကိုဝင်အောင်เนาะခက်ကြဲကြဲလေးเนาะပေးလိုက်တာเนาะပေးပြီးရတယ်ကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ဒီဗီဒီယိုပုံစံလေးဖန်တီးမှာဖြစ်တဲ့အတွက် filter တွေကိုပြန်ဝင်မှာ filter တွေကနေပြီးတော့ကျွန်တော်တို့ဒီ liquid file ကိုတွားမှာဖြစ်ပါတယ် Okay liquid file ကိုတွားပြီးပြီဆိုရင်တော့ကျွန်တော်တို့ဒီအပေါ်ဆုံးကကျွန်တော်တို့ဒီ forward brush tool ဆိုတာရှိပါတယ်အဲ့တော့ဒီ forward brush tool လေးကိုတစ်ချက်ရွေးလိုက်ပါရွေးပြီးတော့မှကျွန်တော်ဒီဘက်က
brush size ကိုဒါတရားပေးထားမယ်ပေးထားပြီးတော့မှကျွန်တော်တို့ကဒီဟာလေးတွေကိုကျွန်တော်တို့အတွန်လေးတွေဖြစ်အောင်လိုက်ပြီးတော့ဖန်တီးပေးရမှာဖြစ်ပါစလုံးလေးတွေเนาะ okay line တွန်းလေးတွေဖြစ်အောင်ကျွန်တော်တို့ဒီမူလစလုံးပုံစံမဟုတ်ဘဲနဲ့ကျွန်တော် line တွန်းလေးတွေဖြစ်အောင်ကျွန်တော်လိုက်ပြီးတော့ဆွဲပေးလိုက်ပါเนาะဒါကျွန်တော်တို့ဒီမီးတောက်တွေထည့်တဲ့အခါမှာเนาะတွန်းတွန်းလေးတွေပုံစံလေးတွေနဲ့ကျွန်တော်တို့မြင်တွေ့ရအောင်လို့ဖြစ်ပါတယ် okay ဒါကိုကစက်ကြညောတွန်းပြီးဆိုရင်ကျွန်တော်တို့ကဒီဟာလေးတွေကိုကျွန်တော်တို့ကနည်းနည်းလေးဒီမီးတောက်ပုံစံလုပ်လို့ရအောင် brush size လေးကိုကျွန်တော်တို့ check ပြင်ပြီးတော့ပေးလိုက်မယ်20လောက်ထားလိုက်မယ်20လောက်ထားပြီးတော့မှကျွန်တော်တို့ဒီအပေါ်ဇုံလေးတွေကနေပြီးတော့အပေါ်ကိုကပင်နာကနေမီးတောက်တွေထွက်ချင်တာလဲဆိုပြီးတော့ကျွန်တော်တို့ဒါလိုက်ပြီးတော့လုပ်ပေးပါပြီးမှကျွန်တော်အဲ့ဒါလေးတွေကိုထပ်ပြီးတော့ညှိပေးမှဖြစ်ပါတယ် okay ဒါကကို idea ရှိသလိုကိုမြင်ကျင်တဲ့ပုံစံလေးတွေကိုကျွန်တော်လိုက်လုပ်ကြည့်ပါဒီလုပ်တဲ့အခါမှာကျွန်တော်တို့ကဒီ design တွေဖန်တီးတဲ့အခါဆိုရင်ကျွန်တော်တို့စစ်ရှိဖို့လိုပါတယ်เนาะအောက်ကိုင်းစစ်ရှိရမယ်เนาะဒီအာရုံစူးစိုက်မှုလည်းရှိရမှာဖြစ်ပါတယ်เนาะအဲကြောင့် Photoshop ဆိုတာကျွန်တော်တို့ဒီမောက်ကိုင်းကျွမ်းကျင်ပြီးတော့မှစစ်ရှိတဲ့လူတွေမှာကျွန်တော်တို့ဒါပို့ပြီးတော့လုပ်ငန်းခွင်မှာအဆင်ပြေတာဖြစ်ပါတယ်ကိုယ်စိတ်ကြိုက်ကိုသူကပြုပြင်ပေးရတာဖြစ်ပါတယ်ဒီလို design တွေလုပ်တတ်ပြီဆိုရင်เนาะကိုကလုပ်ငန်းခွင်ထဲမှာလိုအပ်တဲ့အရာတွေဖြစ်ဖြစ်เนาะသုံးပြလို့ရပါတယ်เนาะဝစီဝါရေးလောက်တာပဲဖြစ်ဖြစ်ကိုရဲ့ဒီကြော်ညာတွေ design တွေကိုကိုယ်တိုင်เนาะဖန်တီးလို့ရပါတယ် slow design နေနဲ့ဟုတ်ပြီပြင်ကျွန်တော် brush size ကို50လောက်ပြန်ထားမယ်เนาะပြန်ထားပြီးတော့မှဒီအပေါ်ထွက်နေတဲ့ဟာလေးတွေကိုကျွန်တော်ကအပေါ်ပို့ပြီးတော့เนาะကျွန်တော်တို့ကဒီဒါတော့ဒါမီတော့မီလင်ဟန်တွေကိုကျွန်တော်ကြီးပေးလိုက်တဲ့ပုံစံလေးပေါ့နော်โอเคကြည့်ကောင်းအောင်လုပ်လိုက်နော်โอเคတစ်ဖက်နဲ့တစ်ဖက်ကျွန်တော်ညီအောင်လုပ်မယ်စိတ်ရှိဖို့လိုပါတယ်နော်ဒီလောက်တဲ့အခါโอเคလိုလေးပေါ့နော်โอเคမိတော့တဲ့ link ထွက်နေနော်ဟုတ်ပြီပြင်ကျွန်တော်ဒီအောက်ခြေလေးတွေကနေနော်အောက်ခြေလေးကနေကျွန်တော်မီတာလေးထွက်လိုက်โอเคနော်ကိုကဒီလိုစစ်ကြမီတာပုံစံလေးကိုစစ်ကြဖန်တီးပြီးတော့ဆိုရင်နော်ဒါကိုကျွန်တော်တို့ okay ပေးလိုက်ပါ okay ဟုတ်ပြီ okay ပေးပြီဆိုရင်ကျွန်တော်တို့ဒီ selection ကိုဖြောက်လိုက်ပါเนาะအဲ့တော့ကျွန်တော်တို့ဒီ control D ကိုနေလိုက်ပါ okay ပြီးရင်ကျွန်တော်တို့ကအရောင်လေးတွေထည့်တော့မယ်เนาะအရောင်လေးကျွန်တော်တို့ဘယ်လိုထည့်မှာလဲဆိုတော့ကျွန်တော်တို့ဒီအခုဒီ flame ဆိုတဲ့ layer ကို select ပေးထားပြီးတော့เนาะကျွန်တော် keyboard ကနေ control U ကိုနေလိုက်ပါเนาะဒါမှမဟုတ်ဆိုရင်ကျွန်တော်တို့ဒီ image ထဲမှာเนาะကျွန်တော်ဒီ adjustment ဆိုတာရှိတယ်ကိုကယူထားလို့မပေါ်ဘူးเนาะပြန်လုပ်ပြလိုက်မယ် control U မနှိပ်တတ်တဲ့သူကเนาะ adjustment ကိုယူပြီးတော့ဒီထဲမှာH2E မြင်တော့ saturation hood and saturation ဆိုတာရှိတယ်เนาะဒါလေးကိုနှိပ်เนาะ okay ပြီးရတဲ့ကျွန်တော်တို့ကဒီ color rush ကိုမှန်ချစ်ပေးเนาะဒီ hood မှာ40 saturation ကိုတော့ကျွန်တော်တို့100ပေးပြီးတော့နောက်ဒါဆိုအရောင်ပြောင်းသွား okay ပေးလိုက်ပါเนาะ okay ဒီဟာကို okay ပေးပြီးဆိုရင်နောက်ထပ်အပေါ်မျိုးလုံးမိတ်ထားလေးကိုပြင်ဖွင့်လိုက်ပါပြင်ဒီဟာကို select ပေးလိုက်ဒီပေးပြီးရတဲ့ကျွန်တော်တို့ကခဏနေရလို့ပဲ control U ကိုနှိပ်မယ်
ဒီကောင်တော့ color right ကိုမှန်ချက်စရာမလိုဘူး push မှာ minus 50လောက်ထားမယ်ပြီးရင် okay ပြင်မယ် okay ပြီးရင်ကျွန်တော်တို့ကဒီအပေါ်မှာเนาะသူ့ရဲ့အပေါ်မှာကျွန်တော်တို့ normal ဆိုပြီးပေါ်နေတယ်ဒါလေးကိုအောက်ကနေကျွန်တော်တို့ကဒီ over လေးပေးလိုက်ပါเนาะ over လေးထားလိုက်တယ် over လေးထားပြီးတော့မှကျွန်တော်တို့ကဒီအလုံးမှာလဲဆိုတော့အောက်မှာကျွန်တော်တို့ဒီ F8 ဆိုတဲ့ဟာလေးရှိတယ်เนาะဒီအောက်ဆုံးမှာเนาะ F8 layer style လို့ခေါ်တယ် okay ဒါလေးကို channel နဲ့ပြီးတော့ blending option နဲ့ဝင်မယ်เนาะ blending option နဲ့ဝင်ပြီးတော့ကျွန်တော်တို့ဒီ gradient over လေးကိုနှိပ်လိုက်ပါနှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ gradient ဆိုတာရှိတယ်ဒီပေါ်တစ်ချက်ထပ်နေတယ်เนาะနှိပ်လိုက်တာနဲ့ဒီမှာ gradient editor ပေါ်လာမယ်အဲ့ဒါပြင်ကျွန်တော်တို့ဒီအောက်မှာ store လေးနှစ်ခုရှိတယ်เนาะအရောင်လေးတွေဆက်ပြီးရတော့မှာဖြစ်ပါတယ် primer store လေးပေါ်နဲ့နှိပ်ပြီးတော့ကျွန်တော်ဒီ color ပေါ်မှာတစ်ချက်တင်ပြီးရတယ်ကျွန်တော်တို့ဒီအောက်ကเนาะ shed ဆိုတဲ့နောက်မှာကျွန်တော်ဒီမှာ grant တွေရိုက်ထည့်မယ်ဒါကျွန်တော်အညူရောင်ရိုက်ထည့်မှာဖြစ်တဲ့ 1D0D01 เนาะသူရဲ့အညူရောင်ရဲ့ကုတ်က 1D0D01 เนาะဒါဆိုရင်အညူရောင်เนาะ okay ပြီးရတယ် okay ပေးမယ်ပြီးရင်နောက်ထပ် store တစ်ခုပေါ့ကျွန်တော်ထောက်ပြီးဒီအရောင်ပေါ်ကိုကျွန်တော်တစ်ချက်ထောက်ပြီးသူ့ကိုကျွန်တော်လိမ္မော်ရောင်ရိုက်ထည့်ရမှာဖြစ်ပါတယ်လိမ္မော်ရောင်က F8A007 เนาะဒီမှာ FHA007 okay ဒါဆိုရင်ဒီမှာလိမ္မော်ရောင်တန်းရောက်သွားเนาะပြီးရတယ် okay ပေးလိုက် okay ပြီးရင် okay ထပ်ပြီးဒီဒါဆိုရင်ဒီမှာကျွန်တော်တို့ဒါဒီစလုံးပေါ်မှာမီတောက်လေးတွေကျွန်တော်တို့ track နေတော့မြင်တွေ့ရတယ်เนาะမီတောက်လေးတွေကကျွန်တော်တို့ဒါကိုကဒီစိတ်ရှိရှိနဲ့လုပ်ခဲ့မယ်ဆိုရင်တော့ပို့ပြီးတော့လာတဲ့မီတောက်လေးဖြစ်မှာပေါ့เนาะဒီ okay เนาะ okay ပေးပြီးတော့ကျွန်တော်တို့ကဒီနေရာကိုပဲเนาะကျွန်တော်တို့ကဒီအောက်ကเนาะဒီဒုတိယမြောက်เนาะဘာလေးကိုချက် at layer mask ကိုနေလိုက်เนาะအဲဆိုရင်ဒီအဖြူခွက်လေးပေါ်လာလိုက်เนาะပေါ်လာပြီဆိုရင်ကျွန်တော်တို့ကဒီ brush tool လေးကိုထည့်ယူလိုက်ပါ brush tool ယူပြီးတော့ကျွန်တော်ဒီကကျွန်တော်အမဲရောင်လေးရွေးထားတယ်เนาะမဲရောင်ရွေးပြီးတော့ကျွန်တော်တို့ကဘာလုပ်မှလဲဆိုတော့ဒီ brush size လေးကိုဒီကြီးပေးလိုက်เนาะ brush size ကြီးတာကျွန်တော် keyboard ကတောင်ခွင်းကသေးတာတောင်ခွင်းအဖွင့်ကသေးတာเนาะတောင်ခွင်းအပိတ်ကကြီးတာဖြစ်ပါတယ်เนาะအဲ့လိုလဲဆိုကျွန်တော်ဒီအရင်လေးကိုပို့ပြီးတောက်တော့အောင် live ပုတ်ပေးမှာဖြစ်ပါတယ် view ချဲလိုက်မယ်เนาะokay ပြီးရင်ဒီဟာလေးတွေကိုကျွန်တော် live ပြီးတော့ဆွဲပေးလိုက်เนาะဒီမှာဒီလိုလေးတွေပို့ပြီးတော့ကျွန်တော်တောက်သွားတဲ့ပုံစံလေးပေါ့เนาะကျွန်တော်ဒီအဲ့ဒါမှကျွန်တော်တို့ကဒီရုပ်လေးရှိမှာဖြစ်ပါတယ်เนาะ okay ဒီလိုလေးတွေပေါ့เนาะမိတော့ထွက်နေတဲ့ကျွန်တော်တို့ဒီအဆက်လေးတွေပေါ့เนาะဒါလေးတွေကျွန်တော်လိုက်ပြီးတော့ play လေးနဲ့ပို့ပေးလိုက်ပါဒီမှာကျွန်တော်အဖြောင်းပုံစံကြီးဆိုရင်ကျွန်တော်ရုပ်တည်မရှိဘူးမကြရင်ကျွန်တော်တို့ကဒီ control order z နဲ့ကျွန်တော်ပြန်ဖြတ်လို့ရပါတယ်เนาะဟိုက brush size ကြီးလုံးသွားရထင်เนาะအဲ့တော့ကျွန်တော်ပြန်ပြီးတော့ချဲလိုက်မယ်ပြင် brush size ကိုကျွန်တော်နည်းနည်းလေးပြန်ပေးလိုက်မယ်เนาะတောင်ခွင်းအဖွင့်နဲ့ပြန်နှိပ်လိုက်ပြီးမှကျွန်တော်ဒီဟိုအဆက်လေးတွေကိုကျွန်တော်မောက်လေးနဲ့လိုက်ဆွဲလိုက်မှာဖြစ်ပါတယ်โอเคဒါကတော့ကျွန်တော်တို့ဒီရောင်လေးတွေပို့ပြီးတော့เนาะမီတာရောင်လေးတွေဖြစ်အောင်ကျွန်တော်တို့လိုက်ပြီးတော့လုပ်ပြလိုက်တာဖြစ်ပါတယ်ဒါတော့ကျွန်တော်နမူနာပေါ့เนาะကိုကကိုဒေတာလာပါအောင်တော့ကိုယ်လက်တွေ့လုပ်ကြည့်မှရမှာပါကျွန်တော်ကြည့်ရုံနဲ့မရပါဘူးเนาะလက်တွေ့ကျင့်ကြည့်မှပဲဒီကောင်ကြီးကကျွန်တော်တို့ပို့ပြီးတော့မှတ်မိလွယ်တာဖြစ်ပါတယ်เนาะဒီတိုင်းကြည့်နေရုံနဲ့ဆိုရင်တော့ကျွန်တော်ဒါတွေကဒီလိုလောက်တာပါလားဆိုတာပဲတည်ပြီးတော့ကိုလက်တွေ့လောက်တဲ့အခါမှာကျွန်တော်တို့ဒီမလောက်တတ်တွေဖြစ်တတ်ပါတယ်เนาะအဲ့တော့ကျွန်တော်တို့ကဒီဟိုကပိုက်ပြီးတော့ကျင့်ကြည့်ရမယ်လေ့ကျင့်ကြည့်ရမှာဖြစ်ပါတယ်များများလေ့ကျင့်ရင်ကျွန်တော်တို့ဒီများများ front ကျင့်မှာဖြစ်ပါတယ်โอเคဒါကတော့ကျွန်တော်တို့ဒီစလုံးပေါ်မှာကျွန်တော်တို့ဒီမိတော့เนาะပုံစံဖန်တီးတဲ့ဒါနီလန်ဖြစ်ပါတယ်เนาะအဲ့တော့ဒီဗီဒီယိုလေးကိုကြည့်ပြီးတော့ကျွန်တော်တို့ဒါလက်တွေ့လေ့ကျင့်ကြည့်ပါโอเคဒါဆိုရင်တော့ကျွန်တော်တို့ဒီကိုလှုပ်ထားတဲ့ဒီဟာလေးကိုကျွန်တော်တို့ကဒီ JPEG အနေနဲ့စေထားမလားเนาะ PNG အနေနဲ့စေထားမလားကိုကြိုက်တဲ့အရာနဲ့ကျွန်တော်စေထားလို့ရပါတယ်เนาะโอเคဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲရှင်းထားလိုက်ပါတယ်အားလုံးရှင်းလင်းချမ်းမြေ့ကြပါစေ